นั่นท่องสัตว์ตงคุณเนี่ยนุ่ยบาลาเชียต้องจานินยาวายแล้วเราได้อาชาแต่อาราฟีเอายุ่มยันดังจ้าสุสินุ่ยกูเมื่อไงไปร้องสุวาชินดังที่มิโรกันอีสัตย์เนี่ยทุเรนีบาบีจะมาขึ้นมาวาชินอาราฟีสุสินุ่ยกูมีมาสันโอยิ่งยาชินนายเข้ากันอีกูนายที่เต็มเซตตัวมาวาที่นี่ด้วยทุจริตเรียนุ่ยกูสาบีเต็มจ้าบีบามีမြန်မာနိုင်ငံကလူ့အခွင့်အရေးချိုးဖောက်မှုတွေနဲ့ဆက်ဆက်ပြီးအထူးပြစ်မှတ်ထားပိတ်ဆို့အရေးယူထားသူတွေစီးပွားရေးကုမ္ပဏီတွေရဲ့စည်းရင်းကိုလက်ရှိအခြေအနေတွေနဲ့အညီမွမ်းမံပြင်ဆင်သင့်ပြီလို့အဖွဲ့အစည်းပေါင်း38ဖွင့်ကအမေရိကန်သမ္မတအိုဘားမားကိုပူးတွဲပေးစာတစ်စောင်မနေ့ကပေးလိုက်ပါတယ်။အမေရိကန်မနာရေးဝန်ကြီးဌာနချမှတ်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာအထူးပြစ်မှတ်ထားပိတ်ဆို့အရေးယူထားသူများစည်းရင်းကိုအမြန်ဆုံးအသစ်ပြင်ဆင်မှုလိုအပ်နေတဲ့အကြောင်းအဲ့လိုပြင်ဆင်ရမှာလဲအသစ်ထပ်ဖြည့်ဖို့လိုတဲ့ဒါမှမဟုတ်လက်ရှိစည်းရင်းတဲကနေပဲဖြတ်ပေးဖို့လိုတဲ့လူပုဂ္ဂိုလ်တွေစီးပွားရေးလုပ်ငန်းတွေရဲ့အမည်တွေဘာကြောင့်ဒီလိုဖြည့်ဆွက်ရတယ်ပဲဖြတ်ရတယ်ဆိုတဲ့စံနှုန်းတွေကိုလူသိရှင်ကြားထုတ်ဖော်ကြေညာဖို့လိုအပ်တယ်လို့ဒီပေးစာမှာဖော်ပြထားပါတယ်ပြီးခဲ့တဲ့လပိုင်းကပိတ်ဆို့အရေးယူထားစေစည်ရင်းပါပုဂ္ဂိုလ်တချို့ကိုအမေရိကန်အစိုးရကပဲဖြတ်ပေးခဲ့ပုံဟာရှင်းရှင်းလင်းလင်းမရှိဘူးလို့ဆိုရတယ်ဒါအပြင်လက်ရှိစည်ရင်းမှာဖြည့်ဆွက်ထည့်သွင်းသင့်သူတွေရှိနေကြောင်းဥပမာမြောက်ပိုင်းတိုင်းမှုဘူရုတ်ထွန်းထွန်းထောင်ဆိုရင်ကချင်ပြည်နယ်တွင်းကလူအခွင့်အရေးချိုးဖောက်မှုတွေမှာတာဝန်ရှိသူဖြစ်ကြောင်းလည်းဒီပေးစာမှာဖော်ပြထားပါတယ်။အမေရိကန်သမ္မတအိုဘားမားစီကိုပူးတွဲပေးစာပေးပို့ခဲ့တဲ့အဖွဲ့တွေထဲမှာ Human Rights Watch, US Campaign for Burma, Burma Campaign UK, Freedom House, Stray Gas လှုပ်ရှားမှုအဖွဲ့နဲ့တိုင်းရင်းသားအဖွဲ့တွေပါဝင်ပါတယ်။NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုပဟိုကော်မတီဝင်ဦးညံဝင်းခေါင်းဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာလာမယ့်ဒီဇင်ဘာလ10ရက်နေ့မှာတရုတ်နိုင်ငံကို10ရက်ကြာတွားရောက်လည်ပတ်မယ်လို့သိရပါတယ်။ဒီနှစ်အတွင်း NLD ကိုယ်စားလှယ်တွေတရုတ်ပြည်ကိုခရီးထွက်တာ4ချိန်ရှိသွားပြီဖြစ်ပြီးအခုခရီးစဉ်ရဲ့ထူးခြားချက်ကတော့တရုတ်အစိုးရနိုင်ငံသားရေးဌာနက NLD ကိုပထမအဦးဆုံးအကြိမ်တိုက်ရိုက်ဖိတ်ကြားတဲ့ခရီးစဉ်ဖြစ်ပါတယ်။ဥညံဝင်ဥဆောင်တဲ့အဖွဲ့ဟာဘေကျင်းမြို့ကိုပထမအဦးဆုံးတွားရောက်ပြီးတရုတ်နိုင်ငံသားရေးဌာနထိပ်ပိုင်းခေါင်းဆောင်တွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။တရုတ်နိုင်ငံကိုလာရောက်လက်ပတ်ဖို့တရုတ်ချစ်ကြည်ရေးအဖွဲ့တခုကဖိတ်ကြားတာကိုဒေါအောင်ဆန်းစုကြည်လက်ခံလိုက်ပြီးဆိုပြီးမြန်မာသတင်းဌာနတခုကဒီရက်ပိုင်းအတွင်းဖော်ပြခဲ့ပါတယ်။ဒါပေမဲ့ဒီသတင်းနဲ့ပတ်သက်ပြီး RFA ကဗုဒ္ဓဟူးနေ့မှာဆက်သွယ်မေးမြန်းခဲ့ရမှာတော့တရုတ်ပြည်ကိုတွားရောက်ဖို့အစီအစဉ်တစုံတရာမရှိပါဘူးလို့ဒေါအောင်ဆန်းစုကြည်ကပြောပါတယ်ရှင်။မုံရခရိုင်လက်မတော်တောင်ဒေသမှာရှိတဲ့လယ်ဒင်ဆရာတော်ဖျားကြီးရဲ့တိမ်တော်ကိုတန်ဃာတော်တွေနဲ့ဒေသခံတွေဝင်ရောက်ဖူးမြော်ဖို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ကခွင့်ပြုလိုက်ပါတယ်။ကျင်းနေစီမံကိန်းအနီးမိုင်းဦးမိုင်းမြုပ်ဦးကျောင်းတိုက်မှာစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့နဲ့ဒီနေ့တွေ့ဆုံဆွေးနွေးစဉ်မှာဒေသခံတွေကိုပြောကြားခဲ့တာလို့သိရပါတယ်။အခုလိုဝင်ရောက်ဖူးမြော်ခွင့်ကိုမနက်ဖြန်တရက်တည်းအတွက်ခွင့်ပြုတာဖြစ်ပြီးတခြားရက်တွေမှာဝင်ရောက်ဖူးမြော်မယ်ဆိုရင်သက်ဆိုင်ရာဌာနတွေကိုခွင့်ပြုချက်တောင်းရမှာဖြစ်တယ်လို့ဆိုပါတယ်။ကျင်းနီစီမံကိန်းဒေသကလေဒီတိန်တော်ကိုဒေသခံတွေဝင်ရောက်ဖူးမြော်ခွင့်ပိတ်ပင်ထားတဲ့အပေါ်ရဟန်းတန်ဃာတချို့နဲ့ဒေသခံတချို့အခုလ2ရက်နေ့ကစပြီးစီမံကိန်း area နီးမှာတပိတ်စခန်းဖွင့်ဆန္ဒပြနေကြတာကြောင့်စကိုင်းတိုင်းအစိုးရအဖွဲ့ကဒေသခံတွေနဲ့လာရောက်ဆွေးနွေးတာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ပြည်အောင်စုအစိုးရကဖြည့်ရှင်းဆောင်ရွက်ပြီးစီးတဲ့တိန်ဆဲခန့်လျာမြေယတနာတွေကိုသမရဦးသိန်းစိန်ကပြည်အောင်စုလွှတ်တော်ကိုတုံ့ပြန်လှည့်ပေးပို့ခဲ့ပါတယ်။သမရရဲ့တုံ့လွှာနဲ့ပတ်သက်ပြီးလယားမြေနဲ့အခြားမြေများတင်းဆဲခံရမှုစုံစမ်းရေးကော်မရှင်အဖွဲ့ဝင်ရဲ့သဘောထားတွေကို RFA သတင်းတောက်ကိုမျိုးတန်ခိုင်ကစုစည်းတင်ပြထားပါတယ်ရှင်။ပြည်ထောင်စုလွှတ်တော်ကဖွဲ့စည်းထားတဲ့လယားမြေနဲ့အခြားမြေများတင်းဆဲခံရမှုစုံစမ်းရေးကော်မရှင်ကစစ်ဆေးတွေ့ရှိထားတဲ့အမှုပေါင်း900ကျော်တဲကပြည်ထောင်စုဆိုရကနှစ်လအတွင်းမှုငါမှုကိုဖြည့်ရှင်းပြီးဖြစ်ကြောင်းပြည်ထောင်စုလွှတ်တော်ကိုပေးပို့တဲ့နိုင်ငံတော်သမရတုံ့လွှာမှာပါရှိပါတယ်။သမရရဲ့ရှင်းလင်းချက်တဝင်လာမှာအသေးစိတ်မပါတဲ့အတွက်ဘယ်နေရာတွေမှာဘသူတွေတင်းထားတဲ့လေယာဉ်မြေမှုတွေလဲဆိုတာတော့မသိရဘူးလို့လွှတ်တော်ကိုယ်စားလှယ်တွေကပြောကြပါဗျ။ဒုတိယသမရဥညံထုံဦးဆောင်ပြီးမြေယာတင်းစီခံထားရတဲ့ပြည်သူတွေနဲ့ထိတွေ့ဖြည့်ရှင်းဆောင်ရွက်နိုင်ဖို့မြေအုံချမှုစီမံခန့်ခွဲရေးကော်မတီတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်သီးသီးမှာအစဉ်အဆက်ကော်မတီတွေဖွဲ့စည်းထားတယ်လို့လည်းနိုင်ငံတော်သမရတဝင်လာမှာပါရှိပါဗျ။လေယာဉ်မြေပြဿနာတွေဖြည့်ရှင်းနေတဲ့အချိန်မှာအငင်းပွားနေတဲ့လေယာဉ်မြေတွေနဲ့ပတ်သက်ပြီးလေယာဉ်မြေမှတ်ပုံတင်ခွင့်ကိုမြေအုံချမှုစီမံခန့်ခွဲရေးကော်မတီအနေနဲ့အလွဲတကူမပေးသင့်ကြောင်းလဲလွှတ်တော်ကိုယ်စားလှယ်တွေကထောက်ပြကြပါတယ်။အခုလက်တော်ပြဿနာပါလဲဆိုလို့ရှိရင်နေရာမျိုးဟပုံတွေကိစ္စပါ။နေရာမျိုးဟပုံတွေဆိုတဲ့နေရာမှာအငင်းပွားဆဲဖြစ်နေတဲ့မြေကြီးနဲ့ပတ်သက်ပြီးတော့မှာမှတ်ပုံတွေနဲ့ခံမှာတော့ဒီထားဖို့လိုပါတယ်။ဒါပေမဲ့ပြဿနာဒီဘက်နဲ့အထက်ဘက်ကပုံစံတည်းတင်ဝင်ပြမယ်ပုံစံခွန်ချပြမယ်ဆိုတော့ဒါကတော့ပြန်မှတ်တာမရှိဘူးလို့ပြောလို့ရတယ်။အထူးသဖြင့်ခရီးကြီးတဲ့ကုမ္ပဏီတွေနဲ့ဆယ်လာတောင်းတဲ့ဓမ္မတွေငင်းပွားတဲ့ကိစ္စတွေကုမ္ပဏီတွေဘက်ကို
ုံစံတင်တင်ဝင်ပြုပြီးတော့มาပုံစံတရား community ဘက်ကိုပုံစံခုံထုတ်ပေးရစီတော့ဒါတရားတွေလို့တော့ကျွန်တော်မထင်ဘူးအချိန်ထဲမှာလည်းအဲ့ဒီမြေသုံးချမှုစီမံခန့်ခွဲရေးကော်မတီတွေရဲ့ဆောင်ရွက်ချက်တွေအားနည်းနေသေးတယ်လို့နောက်ထပ်ကော်မရှင်အဖွဲ့ဝင်တူဖြစ်တဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးကျော်မြင့်ကပြောပါတယ်။ဒီမြေယာစီမံခန့်ခွဲမှုကော်မတီကလုပ်မိတဲ့နေရာမှာအဲ့ဒီလိုတက်တက်သားသားမရှိတဲ့အခါကျတော့အောက်ခြေမြေယာစီမံခန့်ခွဲမှုကော်မတီကြီးကလုပ်နေတာတွေကဒီသဘောမဘဝင်မတွေ့တဲ့ပြည်သူတွေဘဝင်မတွေ့တဲ့အခြေစားတွေဖြစ်နေတယ်။အောက်ခြေမှာဒီလုပ်ချင်တယ်လို့လုပ်နေတယ်။အောက်ခြေပုံစံကဘာမှပြောင်းလဲမှုမရှိဘူးဆိုတော့တဘောကိုတွေ့နေရတယ်။ဒါမှမဟုတ်ကိုယ်တိုင်တွေ့နေရလေယာဉ်မြေပြဿနာတွေနဲ့ပတ်သက်ပြီးပြည်တော်စုဆိုရဖွဲ့ဖြည့်ရှင်းဆောင်ရွက်နေတာတွေကိုနှစ်လတစ်ကြိမ်ပြည်တော်စုလွှတ်တော်ကိုတင်ပြဖို့ပြီးခဲ့တဲ့လွှတ်တော်အစည်းအဝေးမှာဆုံးဖြတ်ခဲ့တာကြောင့်နိုင်ငံတော်သမ္မတကနှစ်လအတွင်းဖြည့်ရှင်းဆောင်ရွက်ပြီးအခြေအနေတွေကိုအခုလိုတုံ့ဝင်လာပေးပို့တာပါ။အစိုးရအနေနဲ့ပြီးခဲ့တဲ့နှစ်လအတွင်းလေမြေအမှု၅မှုနဲ့ဆက်ဆက်နေတဲ့လေယာဉ်မြေဧက2000နီးပါးပြဿနာကိုဖြည့်ရှင်းပြီးဖြစ်တယ်လို့တုံ့ဝင်လာမှာပေါ်ပြပါရှိပါတယ်။ RFA သတင်းတောက်ကိုမျိုးတန်ခိုင်တင်ပြသွားတာပါ။ကျက်စင်မီတာကတွေတိုးမြင့်ကောက်ခံမဲ့အစီအစဉ်ကိုပြည်သူတွေကကန့်ကွက်နေကြတဲ့အတွက်သက်ဆိုင်ရာဝန်ကြီးဌာနပြည်ထောင်စုအစိုးရအနေနဲ့ဒီအစီအစဉ်ကိုခਿੱတရက်ဆိုင်ပြီးလာမယ့်အစည်းအဝေးမှာပြန်လည်တင်ပြဖို့ပြည်ထောင်စုလွှတ်တော်ကဆုံးဖြတ်လိုက်ပါတယ်။ဒီနေ့ကျင်းပတဲ့ပြည်ထောင်စုလွှတ်တော်မှာမလိုင်မြို့နယ်မဲဆန္ဒနယ်ပြည်သူလွှတ်တော်ကိုယ်စားလှယ်ဦးအေးမောက်ကလျက်စင်မီတာကတွေတိုးမြင့်ကောက်ခံနေတာကိုဝန်ကြီးဌာနနဲ့ပြည်ထောင်စုအစိုးရကပြန်လည်သုံးသပ်ပြီးပြည်ထောင်စုလွှတ်တော်ကိုပြန်လည်တင်ပြဖို့အရေးကြီးအဆိုအဖြစ်တင်သွင်းခဲ့တာပါ။လျက်စစ်စွမ်းအားဝန်ကြီးဌာနအနေနဲ့လက်တလောတိုးမြင့်ကောက်ခံမှုထုတ်ပြန်ခဲ့တဲ့လျက်စစ်မီတာကဈေးနှုန်းကိုစစ်စစ်သုံးသပ်ပြီးပြည်ထောင်စုလွှတ်တော်ကိုပြန်လည်တင်ပြသွားမယ်လို့ဒုတိယဝန်ကြီးဦးအောင်တန်းကပြောပါတယ်။ပြည်ထောင်စုလွှတ်တော်နာယကဦးရွှေမန်းကလည်းလျက်စစ်မီတာကတိုးမြင့်တဲ့အပေါ်ဆန္ဒပြသူတွေကိုတရမဝင်စီတန်းလှည့်လည်ခြင်းဆိုင်ရာဥပဒေပုံမှန်နဲ့အရေးယူနေတာတွေဟာရေရှည်အတွက်မကောင်းတယ်လို့သက်ဆိုင်ရာအုပ်ချုပ်ရေးပိုင်းနဲ့ဥပဒေပြုရေးအပိုင်းဖြစ်တဲ့လွှတ်တော်ကပူးပေါင်းဖြည့်ရှင်းဆောင်ရွက်ပေးဖို့လိုအပ်တယ်လို့လည်းထည့်သွင်းပြောဆိုသွားပါတယ်။အစိုးရကလျှက်စစ်မီတာကတွေတိုးမြင့်ကောက်ခံတော့မယ်လို့ကြေညာလိုက်တဲ့အပေါ်ကန့်ကွက်ကြသူတွေဟာဖျောင်းနိုင်မိတွေကန်ဆောင်ပြီးမနေ့ညနေ6နာရီလောက်ကရန်ကုန်မြို့မြင်းကြီးကုန်းကားမှတ်တိုင်အနီးကနေအလုံမြို့နယ်ရန်ကုန်တိုင်းလျှက်စစ်ရုံးရှိအထိလမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်။ RFA သတင်းတော်ကိုကျော်စောဝင်းတင်ပြထားပါတယ်ရှင်။အစိုးရကအိမ်သုံးနဲ့လုပ်ငန်းသုံးလျှက်စစ်မီတာကတွေတိုးမြင့်ကောက်ခံတော့မယ်လို့ကြေညာလိုက်တဲ့အတွက်ရန်ကုန်မြို့ကန်ပြည်သူတွေဟာမနေ့ညနေ6နာရီကျော်လောက်ကရန်ကုန်မြို့မြင်းကုန်းကားမှတ်တိုင်အနီးကနေရန်ကုန်တိုင်းတက်စစ်ရုံးရှိအထိနှစ်နာရီကြာကြာအောင်လမ်းလျှောက်ခြိတက်ဆန္ဒပြခဲ့ကြတာပါမီတာကားရဲမူလာတိုင်းထားကြည့်ရဲဟိုးရဲဟိုးရဲမီတာကားရဲမူလာတိုင်းထားကြည့်ရဲဟိုးရဲဟိုးရဲမီတာကားရဲမူလာတိုင်းဦးစင်းတို့နေကလည်းတက်နေတဲ့တစ်ချိန်ထဲမှာကလပ်စစ်မီတာကားတွေကိုတိုးကောက်လိုက်တာဟာစင်ရဲတွင်ပုံနဲ့လာနိုင်စေတယ်လို့ဆန္ဒပြမှာပါဝင်ခဲ့တဲ့တော်မြတ်မြတ်မူကပြောပါတယ်ကျမတို့မိသားစုကဆင်းရဲပါတယ်မီတာကများလားကျမမရှာနိုင်တော့ပါပြောချင်ပါရဲ့မီတာကကိုလုံးဝအောက်တောင်ရှော့ချပေးပါလို့ကျမတောင်းဆိုတာပါအစိုးရကအိမ်သုံးလက်စစ်မီတာကကိုယူနစ်100အထိကို35ချက်ယူနစ်100အထက်ကို50ချက်ကောက်ခံမှာဖြစ်တယ်လို့လုပ်ငန်းသုံးမှာတော့ယူနစ်9000အထိကို85ချက်ယူနစ်9000အထက်ကို150ချက်အထိကောက်ခံမှာဖြစ်တယ်လို့သိရပါတယ်မီတာကားလေရှော့ချရဲဟိုးရဲဟိုးလလုံးစားသမားတွေကျမတို့မှာတနေ့လုံးမှာတနေ့ဒီဈေးဆိုင်တွေဖွင့်စားတဲ့လူတွေအစားတို့ကဒီလိုမျိုးကောက်ခံတဲ့အတွက်ကိုလုပ်ငန်းရှင်တွေနင်းနာတာနေမနေတာကျမတို့မသိဘူးကျမတို့တနိုင်တစ်ပိုင်တစ်ပိုင်တွေတော့အရင်နေနာတယ်ဟုတ်ကဲ့ဟုတ်ကဲ့ညီငယ်လက်ခံပေးပါအားပေးခြင်းလို့ပါအားပေးခြင်းလို့ပါဒီနေ့ဆန္ဒပြပွဲဟာလျှက်စစ်မီတာတက်ထားကိုကန့်ကွက်တဲ့ဒုတိယအကြိမ်ဆန္ဒပြတာဖြစ်ပြီးပြီးခဲ့တဲ့နိုဝင်ဘာလ6ရက်နေ့ကလည်းရန်ကုန်မြို့စုလစ်ဖျားအနီးမြို့တော်ခမ်းမရှိမှာဆန္ဒပြခဲ့ကြပါတယ်မီတာကခုတက်မယ်ဆိုရင်တော့ပိုစင်းရတော့မှာပေါ့ကျမစိတ်ထဲအရင်ကြနေပါတယ်ဘာကြောင့်လဲဆိုကျမပြည်သူလေကျမမှာအာဏာလည်းမရှိဘူးပညာလည်းမရှိဘူးဒါမဲ့ဆန္ဒပြသူတွေဟာည၈နာရီခွဲလောက်မှာအလုံးမြို့နယ်လက်စစ်စွမ်းအားဝန်ကြီးဌာနရှိအကြောင်းမှာဖျောင်းနိုင်တွေထုံးပြီးမီတာကတွေတိုးမြင့်ကောက်ခံတော့မယ်လို့ကြေညာတာကိုကန့်ကွက်ကြောင်းပြောကြပါတယ်ခင်ဗျာ RFA သတင်းတော်ကိုကျော်စိုးဝင်းတင်ပြသွားတာပါအခြေခံဥပဒေနဲ့ပတ်သက်တဲ့လူမှုစီးတွဲပွဲတစ်ခုကိုဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပြည်သူ့ကွန်ရက်ရှမ်းပြည်နယ်ကဦးစီးပြီးတောင်ကြီးမြို့မှာဒီနေ့ပြုလုပ်ခဲ့ပါတယ်။ဒီပွဲကို88မျိုးဆက်အဖွဲ့မျိုးဆက်သစ်ရှမ်းပြည်ဒနုစာပေနဲ့ယဉ်ကျေးမှုအသင်းဗေဒာနိုင်ငံတော်တိဆောက်ရေးကြောင့်ပို့အိုဒီမို
ยูมาลินโลกาลินสาเรยะเพ็ดลุมุอภเฝอสีริกาอุส่องชิมบะเกราบาดีซุนิเวมาอโชชาอานาเยมูละปายชินเนอซวยาโกยวยเฉคันทาจินลัชชิตัมรอเยคันกานะเนดีรองซุสิตเตอภเฝอสีบอบอยีอะมูดาเปียนเลยินจาสิยีเนลัชชิอุชุมุอานาควဲเวจิ่นตงนิมุปงซันနိုင်ငံသားတွေရဲ့အခွင့်အရေးတိုင်းရင်းသားတွေရဲ့အခွင့်အရေးစတဲ့ခေါင်းစဉ်တွေနဲ့ဆွေးနွေးခဲ့ကြပါတယ်။ဒီနေ့ဆွေးနွေးပွဲကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ကြံ့ခိုင်ဖွံ့ဖြိုးရေးပါတီ၊ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီ၊ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်၊ရှမ်းပြည်လူမျိုးပေါင်းစုံလွတ်မြောက်ရေးအဖွဲ့ရလလဖစတဲ့အဖွဲ့အစည်းအသီးသီးကကိုယ်စားလှယ်တွေအပါအဝင်စုစုပေါင်း200နီးပါးတက်ရောက်ခဲ့ကြပါတယ်။ကဘာတဝမ်းမှာအရှိအာရှနဲ့အရှိတောင်အာရှနိုင်ငံတွေကနေမူရည်ဆေးဝါး59ရာခိုင်နှုန်းလောက်ထွက်နေပြီးအဲ့ဒီအထက်မှာမြန်မာနိုင်ငံဟာကဘာပေါ်မှာစိတ်ကြွဆေးပြားအများဆုံးထွက်တဲ့နိုင်ငံဖြစ်နေတယ်လို့ UNODC ခေါ်ကုလသမဂ္ဂမူရည်ဆေးဝါးနဲ့ရာသီဥတုနဲ့ငင်းငင်းရေးအဖွဲ့ရဲ့အစီရင်ခံစာကဖော်ပြလိုက်ပါတယ်။အာရှနဲ့ပစိဖိတ်ဒေသအတွက်စိန်ခေါ်ချက်များလို့အမည်ပေးထားတဲ့အဲ့ဒီအစီရင်ခံစာနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲကိုထိုင်းနိုင်ငံဘန်ကောက်မြို့နိုင်ငံခြားသတင်းတောက်များအသင်းမှဒီနေ့ကျင်းပခဲ့တာပါ။2012ခုနှစ်အတွင်းဖမ်းဆီးမိခဲ့တဲ့အဖီတမင်းဆေးပြားအရေအတွက်ဟာ228သန်းရှိပြီးဒီအရေအတွက်ဟာ2011ခုနှစ်ကထက်60ရာခိုင်နှုန်းတိုးပွားလာကြောင်း2008ခုနှစ်နဲ့နှိုင်းယှဉ်9ဆပိုများလာတယ်လို့ဆိုပါတယ်ဒီအစီရင်ခံစာဟာအာရှပစိဖိတ်ဒေသကနိုင်ငံပေါင်း73နိုင်ငံကိုလေ့လာပြုစုခဲ့တာဖြစ်ပြီးအဲ့ဒီအထက်မှာကမ်ဘောဒီးယားတရုတ်ဂျပန်လာအိုမြန်မာကိုရီးယားထိုင်းနဲ့ဗီယက်နမ်နိုင်ငံတွေမှာအဖီတမင်သုံးဆွဲမှုပုံမှန်များပြားလာတယ်လို့လည်းအစိုးရကစားမှဖော်ပြထားပါတယ်ရှင်ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာဝင်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရစေ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရပါရှင်။ခုတစ်ခါသတင်းပြဖို့ချက်တွေကိုထုတ်လွှင့်ပေးပါပါ။အရင်စစ်အစိုးရလက်ထက်ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုမတရားအသိအဖြစ်ကြီးညာပြီးအဲ့ဒီအဖွဲ့တွေနဲ့ဆက်သွယ်သူတွေလို့တန်တရားရှိသူတွေကိုအရေးယူခဲ့တဲ့မတရားအသိအဥပဒေပုံမှန်71ကိုဖျက်သိမ်းမှုတင့်မတင့်လွှတ်တော်ကိုယ်စားလှယ်တွေရဲ့သဘောထားအမြင်တွေကို RFA သတင်းတောက်ကိုတိဟထွန်းကစုစည်းတင်ပြထားပါတယ်။မတရားအသိအဥပဒေဟာအင်္ဂလိပ်အစိုးရလက်ထက်ထံကွာရှိခုနှစ်ကလေးကရှိခဲ့တဲ့ဥပဒေဖြစ်ပြီးစစ်စိုးရလက်ထက်ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုမတရားအသိအဖြစ်သတ်မှတ်ကြေညာခဲ့တဲ့အပြင်အဲ့ဒီအသိအဖွဲ့တွေနဲ့ဆက်သွယ်သူတွေလို့တန်တရားရှိသူတွေကိုမတရားအသိအဥပဒေပါပုံမှန်71တုံးနဲ့အများဆုံးဖမ်းဆီးအရေးယူမှုတွေရှိခဲ့ပါတယ်။အခုဆိုရင်အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားပြစ်ကတ်ရစဲရေးလက်မှတ်ရေးထိုးနိုင်ပြီဖြစ်တယ်လို့နိုင်ငံရေးဆွေးနွေးပွဲတွေအထိဒီမှန်းချက်ထားရှိနေပြီဖြစ်တာကြောင့်ဒီမတရားအသိဥပဒေမလိုအပ်တော့ကြောင်းဖျက်သိမ်းတင်ကြောင်းနိုင်ငံရေးလှုပ်ရှားသူတွေနဲ့လွှတ်တော်ကိုယ်စားလှယ်အများစုကဆန္ဒရှိကြပါတယ်။ပြီးခဲ့တဲ့2012ခုနှစ်ဇူလိုင်လကကျင်းပခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာလွှတ်တော်ကိုယ်စားလှယ်ဦးသိန်းညွန့်ကအဲ့ဒီဥပဒေကိုရုပ်သိမ်းဖို့အစိုးတင်သွင်းခဲ့ပါတယ်။အဲ့ဒီတုန်းကဥပဒေတစ်ခုလုံးကိုရုပ်သိမ်းဖို့မတင်ဘဲဥပဒေကိုပြန်လည်သုံးသပ်ပြီးပြင်ဆင်တင်တာကိုပြင်ဆင်ပယ်ဖျက်တင်တာကိုပယ်ဖျက်ဖို့သာသဘာဝကျတယ်လို့ပြည်သူ့လွှတ်တော်ကဆုံးဖြတ်ထားပါတယ်။လွတ်လပ်ရေးတောင်းဆိုခဲ့တဲ့တိုင်းသားတွေပဲနော်နိုင်ငံသားတွေပဲမြန်မာနိုင်ငံသားဓာတ်တွေကိုနှစ်ခုကိုကိုလိုနီခက်ခါရင်ရေးဆွဲအတည်ပြုထားတဲ့ဥပဒေဖြစ်နေတယ်။အဲဒါကြောင့်ဒီဥပဒေကလက်ရှိအခြေအနေမှာဒီနေ့ဒီချိန်မှာတော့ရှင်းရှင်းပြောမယ်ဆိုရင်ဒီမျိုးစီအပင်ကူပြောင်းရေးကာလအနေနဲ့မတူတဲ့အမြင်တွေကိုအဘွဲဝိုင်းမှာဖြစ်ရှင်းတဲ့အနေအထားမျိုးမှာတော့ဒီဥပဒေဟာပယ်ဖြစ်တဲ့လားရှိတင်လားမရှိတင်လားလို့ဆိုတော့ဖြေရထက်ပြတာဖြစ်တယ်လေ။ဘုမာလာတရက်နေ့ကပြည်သူ့လွတ်တော်အစည်းအဝေးမှာလွတ်တော်ကိုယ်စားလှယ်ဦးဆိုင်ဘိုးအောင်ကမတရားစင်အဥပဒေကိုလိုအပ်သလိုပြင်ဆင်ဖြည့်ဆွတ်တာတွေဆောင်ရွက်နေတာရှိမရှိမေးမြန်းခဲ့ပါတယ်။ပိုင်းနာနေပြည်တော်မှာအများပြင်ဖြစ်နေတာကတော့ဒီလက်နက်ကင်ပရိပတ်ကဖြစ်နေတဲ့အနေအထားတွေပေါ်မူတည်ပြီးတော့71နှစ်နဲ့ဒီတိုင်းနာကြီးရွာသားတွေကတော်တော်များများခါတို့ကဒီ71နှစ်ဆိုတာတော့နားမလည်ပါဘူးတိုးတော်လဲအဲ့ဒါကိုကင်ဆွဲပြီးတော့ဒီတမ္မတော်ဘက်ကရောအုပ်ချုပ်ရေးဖွဲ့စည်းဘက်ကရောအဲ့မှာဖိနှိပ်တာတွေညှဉ်းပန်းတာတွေကြောင်းမလို့တရားရုံးမရောက်ပဲနဲ့အဲ့ဒီဥပဒေနဲ့ချင်းချောက်ပြီးတော့ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်မလို့အဲဒီခြေရွာသားတွေတော်တော်နစ်နာခဲ့ရတာလေ
นิสัยขายอะไรตัวเราไม่เอาไปที่มีแม่เจ้ากูพี่เรย์วันนี้ท่านะทุกที่เอาวันจีบมุจจจจทุ่งอ่ะสุราเนี่ยพี่เรย์เนี่ยยังจะบอกด้วยแต่ในนั้นหลังจากการพูดสิ่งนี้สุนุยามาสั่งเลสินุตัวบุสินุยเจนนี่เดียร์จังแต่ในนั้นหลังจากการพูดอารมณ์สีมาหลังจากด้วยสิ่งนี้จะพิลหันด้าพี่เอาอุบลเดียชิบุลูอันนี้เดียร์ลูพิจารกันว่าเลยคุณเต็งยงอ่ะตัวเนี่ยเอริอุบลมาพิจารณาเรื่องเช่นด้วยกูแล้วตัวกูเตรียมจะท้าพี่พิจารลูพิจารว่าเลยเจ้าหนี้พิจารย์ที่อุบลกูสอดสอบพิจารณาพิจารณาเงินเช่นยี่พอสองกูกู้ไปแล้วท้ากูพิจารณาเรื่องนั้นเช่นกันและสิ่งที่จะมาที่อาเดนเอวเรียบาปูมาสักคนที่เนี่ยมีสมมติมาที่อาเดนพ่อเวนพี่ยินทำมาหูเตี้ยสิเวมาป้าเวนสาวยินเตี้ยจ้วยเวนเจเทเวนยาอยู่ท้องขันยินตอนนี้เนี่ยเตี้ยกูคุยยินท้องนั้นต้องในการงานเนี่ยที่พี่แดนช้าไม่ยามไม่รู้พอพี่ถามว่าเลยพี่แกเลยเอาดูบาลารู้มาลูกพี่แกเลยนั่งเอจินางอาจจะชาวมาปูมาสักคนที่ปูมาสักคนเนี่ยยังอยู่ขันท้ายเลยแต่นารุมีอะไรพี่พี่และสิ่งจินทางดีดีมาเลยพอคุยมือเลยผมมาสักคนที่นี่ด้วยเนี่ยยังอยู่ขันท้ายอยู่เลยเจ้าเนี่ยเดี๋ยวเลยและเจ้าหนังเอเจนต้าซีซีเอคอมดีก้าพิอว่าเลยครับปีกันเลยยังไปงานยามานี่เงี้ยเชื่อใจกับบ้าแบงยงกว่ากันยามาสิวัยเลี้ยงอะไรเสียงขันท้ายต่างกูทำมาอุจิทุกทำมาอุจงจิทุกอย่างไปเลยยามานี่เงี้ยเชื่อใจกับบ้าแบงเสียงสิวัยปีนี้เช่นคุยมันนัตระเนี่ยสิวัยปีนี้เช่นโดมิเตสันโนกูอาร์ฟีวัยนัตระกูเองไหนงะกับบ้าแบงยงกว่ามาด้วยสูมีเงี้ยทำอะไรเช่นกับบ้าแบงก็สาดินทุกอย่างยามาสีวายสังจีลีไลสิงห์ฮันจังเปียบยาบีบะเอริสิงห์ฮันจังยามาเนงสีวายกูเปลือดต้นตัดท่าบาดเลยครับเนี่ย We've indeed released our first Myanmar economic monitor. ที่สิงห์ฮันจังยืนยันว่ายามาเนงสีวายพิบดูดามุกูมีอาการที่ยังเต็มยาระเว็บพิบาร์เลยกูดีใจที่วิ่งสิงห์ฮันจังมายามาเนงเลสิสีวายดูดามัวก้าวมองในรูปยอดฮัตโลน่าเก๋มาเลยก้าวไปตัวมือตุยนี่ยาบาร์เลยมุจิพามามุนโนเนงมีเดลาร่ากูรอกูลาบายหนุ่ยด้วยมาตุยนี่ยาบาร์เลยตุดอเลงมุจิพามามุนโนติมมีอะไรด้วยสู้ยังเสียชินีรอมฮอบาบูมีสังจีบุรอลูอาบาร์เลยตุเชนเนมาเลยมุจิเล่เลมูโนมาเนี่ยมังวิดามุเนล่าเลยด้วยนั่งเงียบได้เลยด้วยเนี่ยมันนั่งเงียบทั่วกองนี่ฮะตีตัดตาลาบาร์เลยถ้าเจ้าเนี่ยมันนั่งเงียบปุ๊กลงงานนี่สีวายลงงานชินีด้วยก้าวมองมาเลยยามานังเงี้ยไซบิวีลงงานอยู่เบกุยอกบ้าแบนดีเนี่ยลีลามีราชิบาดละสู้อาเปกันในวิดอโปบิกยูไซปุลวันนี้ได้ชินีเด็ดเลยยามาไซบิวีกันนะฮะเนี่ยบ้องมีอาสวาลิลิชูคันท่าเรือเล่เปียจ้าบาร์เลยกบ้าแบนดีเนี่ยบลูต้องตาบาดเลยขมยา Well I don't know about the sector being neglected ไซบิวีกันนะกูลิลิชูคันท่าเรือสุราลมตีบาบูและชีสุยาเอซีบอยบิบยมยองเลมูดีกาอุดิจัลลียากูจีเมสุยไซบิวีกูอุดาบิทายองมะกาที่ส่งมาท่าชิบาร์เลยได้มาดองอาชีเกเรสีบวยมูวาระดอมยามยาฮาไซบิวยิกันนาดูเดลาอองมาพันดีบีในหนังอุตุยามาวะและชีสุยาชามาทาเรียบยังเลริมาโซยินต้องดูเลสมาริไซบิวยิกันนามายินิมยงนันยาเป็นยาลาอองพันดีบีทาราเรชิดานิบาร์เรทีนี้ยามาเบียวยามากาไซบิวยิกันนาดูเดลาบุโซยินเลสมาริมาเชงวยาชิบุลูอัดลูเอริกันนี่เลยไซบิวยิด้วยลูอัดเดตุนอาซูรีเวยูต้องสวยในมาดูเดลามาพิบาร์เรและชีสุยาฮาไซบิวยิกันนาเอจีราบินแต่ยิสีบวยดูเดมูด้วยအဓိကကြရဲဆိုတာသိရကြအောင်ဦးစားပေးအကောင့်ထဲပေါ်နေပါလေကမ္ဘာပံမြန်မာနိုင်ငံရုံးဝဲကစီးပွားရေးပညာရှင်တူဦးဖြစ်သူဒေါ်မေသက်စင်ကိုလည်းမေးမြန်းဖြစ်ပါတယ်ဒေါ်မေသက်စင်ကတော့တပါဝတန်ငွေရဲ့နောက်တစ်ခုကကြာတော့ဝန်ဆောင်မှုကဏ္ဍနောက်တစ်ခုကဟိုဟာအင်းဆောက်လုပ်ရေးကဏ္ဍပါဆောက်လုပ်ရေးကဏ္ဍပမာပြီးကြီးကတကားဖွင့်လာတော့ဒီမှာရန်ကုန်မှာလည်းကြည့်ရင်လည်းတွေ့ရတဲ့အတိုင်းပဲတိုက်တည်ပါတယ်ကုန်ဆောင်နေတာဗောနော်တပါဝတန်ငွေကတော့သတင်းစာမှာလည်းမြင်ရပါအဲ့ဒါကတော့ပမာပြီးရဲ့အများဆုံးဟို export ကနေဖြစ်ပါတယ်ဒီကျွန်တော်တို့ကိုဒီ World Bank ကနေပြီးတော့မှမြန်မာနိုင်ငံကိုဟိုချင်းငွေပြန်ပေးတာရောအကူအညီပြန်ပေးတာရောပြန်လုပ်နေပြီလို့သိရပါတယ်ဆိုတော့အခုလက်ရှိ World Bank ကဒီတိုင်းပြည်မှာဘာတွေလုပ်နေတယ်ဆိုတာပြောပြပါအောင်ဟုတ်ကဲ့အခုပထမဆုံးလုပ်နေတာကတော့သိန်းတန်း80 million dollar grant နဲ့ရရအခြေပြုဖွံ့ဖြိုးရေးစီမံကိန်းလုပ်နေပါတယ် community driven development အတူကတော့ရုံးမှာတော့ CDD လို့ပဲခေါ်ပါတယ်အဲ့ဒီမှာကတော့ဒီနှစ်အတွက်ကမြို့နယ်3မြို့ရွေးပြီးသွားပါပြီအဲ့မြို့နယ်3မြို့ကသူတို့ကိုယ်တိုင်ဘာလိုအပ်ချက်ရှိလဲသူတို့ဘာသူတို့ဆွေးနွေးစီမံပြီးတော့ဆောင်ရွက်မှာဖြစ်ပါတယ်နောက်ပြီးနောက်နှစ်ကျတော့လဲနောက်နှစ်5မြို့နယ်ထပ်တွေ့ပါမယ်နောက်ပြီးတော့ကျန်တဲ့နှစ်ကတော့စုစုပေါင်းကတော့မြို့နယ်15မြို့နယ်ရွေးမှာဖြစ်ပါတယ်Now project တစ်ခုကတော့ public financial management လို့ခေါ်ပါတယ်အဲ့ဒီမှာက30 million dollar နဲ့လုပ်နေပါတယ်အဲ့ဒါကဘာလဲဆိုတော့အရင်တုန်းက budget system က top down ပဲပေါ့နော်အပေါ်ကနေလာမယ်ပြီးတော့ဟိုအတိုင်းနေ data တွေကိုဒီလောက်လို့ပြောပါတယ်အခုကဘယ်လိုလဲဆိုတော့ bottom up planning ဆိုအောက်က
တိုင်းနေဒေတာတွေယူရတွေကအစသူဘာလိုအပ်ချက်ရှိလဲဆိုပြီးတော့ပြောရတယ်ပြောပြီးတော့မှအပေါ်တင်ပြီးတော့ဘောကဘတ်ဂျက်ချပေးတာဆိုတော့ခုတိုင်းနေဒေတာတွေကခု voice ရှိသွားပြီပေါ့နော်စကားပြောလို့ရသွားပြီကျွန်တော်တို့ဒီလိုတွေဒါတွေလိုတယ်လို့ထင်ပါတယ်ဟိုတလောတော့ကပဲကချင်ပြည်နယ်မှာရောက်ခဲ့ပြီးတော့လွတ်တော်ကအဖွဲ့တွေနဲ့တွေ့ခဲ့ပါတယ်သူတို့ကိုယ်တိုင်လည်းဒီလိုမျိုးရွက်ရွာတွေကိုစင်းပြီးတော့မေးပြီးတော့တေချာရေးပြီးတော့ဒီ budget ထဲမှာတင်ထားတာဖြစ်ပါတယ်အခုဆက်ပြီးတောက်ကြနေတိုင်းထုတ်လွှင့်ပေးတဲ့မှတ်မှတ်သားသားစကားများအစီအစဉ်ကိုတင်ဆက်ပါတော့မယ်ရှင်မင်္ဂလာပါခင်ဗျာမြောက်နိုင်ငံမှာတက်မတော်ဟာတခုသေးတာရှိပြီးဒီတက်မတော်ကိုပြင်ဖို့ဖျက်ဖို့ဆိုတာမှဖြစ်နိုင်တဲ့အကြောင်းကာကွယ်ရေးဦးစီးချုပ်ရဲ့အထူးကိုယ်စားလှယ်ဖြစ်တဲ့ကာကွယ်ရေးဝန်ကြီးဌာနစစ်စင်ရေးအထူးဖွဲ့မှူးဒုတိယဗိုလ်ချုပ်ကြီးမြင့်စိုးကတနင်္လာနေ့ကပြောကြားလိုက်ပါတယ်ကချင်ပြည်နယ်မြေကြီးနားမြို့မှာကျင်းပတဲ့အပြစ်ခတ်ရစေးလက်နက်ကင်တိုင်းရင်းသားအဖွဲ့တွေနဲ့မြန်မာအစိုးရကိုယ်စားလှယ်တို့ဆွေးနွေးတဲ့ဆွေးနွေးပွဲမှာဖက်ဒရယ်ပြည်ထောင်စုတည်ထောင်မယ်ဆိုရင်ဖက်ဒရယ်ပြည်ထောင်စုတက်မတော်တည်ဆောက်ဖို့လိုအပ်တဲ့အကြောင်းတင်ပြခဲ့တယ်လို့သတင်းတွေထွက်ပေါ်လာပြီးသတင်းထုတ်တွေကမေးမြန်းရမှာဒုတိယဗိုလ်ချုပ်ကြီးမြင့်စိုးကအခုလိုပြောလိုက်တာဖြစ်ပါတယ်တက်မတော်ပြိုကွဲလို့လည်းမရဘူးတက်မတော်ကိုဖျက်လို့လည်းမရဘူးဒီနေ့ရှိမင်းသားတက်မတော်ကိုလည်းပြင်လို့လည်းမရဘူးဟုတ်လားအေးနိုင်ငံတော်မှာတက်မတော်ဆိုတာတခုပဲရှိတယ်ဘယ်နိုင်ငံမှမဆိုကမ္ဘာမှာလက်တည်တိုင်းပဲဟုတ်လားအဲ့ဒီဟာကိုလာပြီးတော့ဟာလားတက်မတော်ကိုဖျက်ချင်တာနဲ့တက်မတော်ကိုပြင်ချင်တာနဲ့အတမတော်တကအနည်းမျိုးစုံတယ်ဆိုအဲ့ဒါတော့ဘယ်သူမှလက်မခံဘူး။နော်အဲ့ဒါဒီနေ့တိုင်းရင်းသားတွေကလည်းဒီဟာကိုဘာမှမတောင်းဘူး။ဒါမှမဟုတ်ဒီနေ့မေးနေတာတွေကမင်းစိတ်ဝင်စားနေတာပြီးတော့ဟာလာဒီမီဒီယာတွေကပဲမေးနေတာ။နော်အဲ့ဒါဘယ်သူကနေပြီးတော့ဟာလာဘယ်သူပြောလဲတော့ကိုယ်လည်းသဘောမပေါက်ဘူး။ဒီတစ်ပတ်အတွင်းထူးထူးခြားခြားမှတ်သားမိတဲ့နောက်ထပ်စကားတွေကတော့လျှက်စစ်မီမီတာကတိုးမြင့်တာနဲ့ပတ်သက်လို့ပြောကြားချက်တွေဖြစ်ပါတယ်။လျှက်စစ်မီမီတာကတိုးမြင့်မှုပေါ်ရန်ကုန်မြို့မှာဆန္ဒပြခဲ့တဲ့အမျိုးသမီးတူရဲ့ပြောကြားချက်ကိုစပြီးတော့ဖောက်တယ်ချချင်ပါရဲ့ခင်ဗျာ။ဟိုသင်းလုံးတွေတက်တယ်မိသားကတွေတက်တယ်။လာလာရတဲ့လားစာနဲ့မိသားကတွေဆောင်ရတာလည်းပဲလောင်းငါကိုဖြစ်နေတယ်။ရှာရတာလည်းဒီမှာတို့တို့ကဆိုးရဝင်နေမှာအခုချိန်မှာဆိုးရဝင်နေတွေကကျွန်တော်တို့အပြင်ကပုဂ္ဂလိကဝန်ထမ်းတွေတက်ပေါ်လာတာများတယ်။ကျွန်တော်ပုဂ္ဂလိကဝန်ထမ်းတွေရတဲ့လားစာတေလောင်းအောင်လိုရပြီးတော့လာလာရတဲ့လားစာအဆင်မပြေဘူး။လောင်းငါအဲ့လိုချိန်မှာအဲ့လိုမိသားကတွေတိုးကောင်းလိုက်တဲ့ခါကျတော့ကျွန်တော်တို့ရေကတော်တော်လေးကိုခက်ခဲရပါတယ်။ဆန္ဒပြသူတူပြောသွားတာဖြစ်ပါတယ်။တဆက်ထဲမှာလည်းရန်ကုန်မြို့တော်လျှက်စစ်တပ်အားဖြန့်ဖြူးရေးအဖွဲ့ဥက္ကဋ္ဌဦးအောင်ခိုင်ကဆန္ဒပြသူတွေအနေနဲ့ပြည်သူကိုသာကိုစားပြုပြီးတော့ဆန္ဒပြတာဆိုရင်ထိုင်ပြီးရှစ်ခိုးမယ်အကြောင်းသူတို့ကဘသူရဲ့ကိုစားပြုပြီးတော့ဆန္ဒပြတာလဲအစိုးရကဘာပဲလုပ်လို့အမြင်ကတ်တဲ့အနေနဲ့ဆန္ဒပြနေကြတာလားဘသူကိုကိုစားပြုဆန္ဒပြတယ်လဲဆိုတာစဉ်းစားဖို့လိုအပ်တဲ့အကြောင်းဒီလိုလှုပ်တာဟာကိုကျိုးအတ္တသမားတွေကလှုပ်တာဖြစ်ပြီးသူတို့ကပြည်သူနာမည်ကိုအလွဲသုံးစားပြုလုပ်နေတဲ့အကြောင်းပေါ်ပူလာသတင်းချာနယ်မှာဖော်ပြထားပါတယ်။နောက်မှသားမီးရဲ့စကားတစ်ခွန်းကတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်ဆွေပြောတဲ့စကားတစ်ခွန်းဖြစ်ပါတယ်။ဟိုအရင်စစ်စိုးရလက်ထက်မှာအနစ်နာခံအဆုံးခံပြီးတော့ပြည်သူကိုလှုပ်ကြွေးပြုခဲ့တဲ့အကြောင်းယထာဆွဲတာလည်းအရှုံးခံပြီးဆွဲတဲ့အကြောင်းစီဘီလက်မြေအစားတော့အကုန်အရှုံးခံပြီးတော့လှုပ်ပေးခဲ့တဲ့အကြောင်းအဖက်ဖက်ကအရှုံးခံပြီးတော့လှုပ်ပေးခဲ့တာနောက်ဆုံးတော့အစင်းရဲဆုံးနိုင်ငံဘွားကိုရောက်သွားခဲ့တဲ့အကြောင်းဒီလောက်ကျေးဇူးတင်စရာကောင်းတဲ့အစိုးရမျိုးကဘာမှမရှိသေးတဲ့အကြောင်းလျှက်စစ်မီတာကတိုးမြင့်တာနဲ့ပတ်သက်ပြီးတော့ဦးမြင့်စွေကဆက်ဆက်ပြောကြားခဲ့တယ်လို့ရန်ကုန်ထုတ် Global Post Channel မှာဖော်ပြထားပါတယ်။တစ်ဆက်ထဲမှာလည်းလျှက်စစ်ဝန်ကြီးဌာနကလျှက်စစ်မီတာကတက်မဲ့အကြောင်းပြည်သူလူထုကိုစောစောစီစီရှင်းမပြဘဲနဲ့မီတာကတိုးမြင့်လိုက်တာဟာအာဏာရှင်စနစ်ရိတ်ွယ်မကုန်သေးတာပဲဖြစ်တယ်လို့မြန်မာဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကပြောကြားလိုက်ပါတယ်။နိုဝင်ဘာ4ရက်လွတ်တော်အဆောက်အုံ7နှစ်မှာသတင်းမီဒီယာနဲ့တွေ့ဆုံစဉ်သတင်းတောက်တူကမေးမြန်းရမှာဒေါက်တာဆန်းစုကြည်ကအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ဒီမိုကရေစီပြုပြင်ပြောင်းလဲပြောင်းလဲလုပ်နေပါတယ်ဆိုတော့ဒီမိုကရေစီပြုပြင်ပြောင်းလဲလုပ်လို့ရှိရင်ဘာတွေလုပ်တင်လုပ်ထိုက်တယ်ဆိုတော့ပြည်ထောင်ချာချာစဉ်းစားထားမှုလို့ပဲကျွန်တော်ပြောချင်တယ်။တကယ်ပဲဒီမိုကရေစီပြုပြင်ပြောင်းလဲလုပ်နေရင်ဆိုရင်ဒါပြောလို့ပဲပြည်သူလူထုရဲ့အသံများတာပြည်သူလူထုရဲ့ဆန္ဒကိုလေ့လာပြည်သူလူထုရဲ့အတန်းအတိုင်းအမြဲလို့အမှန်တကယ်ပြောလို့ဆန္ဒကိုအမြဲလိုက်ရောမယ်ပြောလို့ဒါအမိအေးတို့ကလည်းပြောလို့နိုင်ငံရဲ့အရေးရှိကောင်းကျိုးတွေကောင်းမယ်ဆိုလို့ရှိရင်အမုန်းခံရတယ်တစ်ခါတည်းဆိုလို့ရှိရင်ပြည်သူလူထုကလက်တော်လိုလေးကိစ္စပြည်သူလူထုဆိုတဲ့ပြည်သူလူထုတစ်စိတ်တစ်ပိုင်းရနေတဲ့ကိစ္စဒီပြည်သူလူထုအများစုကလိုလားတဲ့ကိစ္စတော့မဖြစ်နိုင်ဘူးတော့ရှင်းပြရမယ်ဒီလိုမရှင်းမပြဘဲနဲ့အဲ့ဒါတော့အနာရှင်စနစ်ရဲ့ဘွေစိုးတွေအမိတ်အမကုန်ပေးဘူးလို့လေအဲ့လိုပဲပြောရမှာဒါတော့ဒေါအောင်ဆန်းစုကြည်ရဲ့ပြောကြချက်ဖြစ်ပါရခင်ဗျာအခုတစ်ပတ်မှတ်မှတ်သားသားစကားများအစီအစဉ်အောင်လောက်ပါရခင်ဗျာကျေးဇူးနားဆင်ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ကိ
ရင်နီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးရဲ့နေကြားဆောင်တပ်ဖွဲ့စည်းခြင်း၄နှစ်ပြည့်အခမ်းအနားကိုလွန်ကော်မြို့မှာဒီကနေ့ပြုလုပ်ခဲ့ပါတယ်။မတ်တင်းတီရီကတင်ပြထားပါတယ်ရှင်။ကရင်နီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလလာတာအဖွဲ့ရဲ့အခမ်းအနားကိုတော့လွန်ကော်မြို့ပကံရက်ကွက်မှာရှိတဲ့ကရင်နီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလလာတာရဲ့ရုံးဝင်းအတွင်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီအခမ်းအနားကိုမြမအစိုးရစစ်ဖက်အရာရှိတွေ၊ကြားပြည်နယ်အစိုးရအဖွဲ့ဝင်တွေအပြင်ပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တွေနဲ့အတူကလလတအဖွဲ့ဝင်တွေလည်းတက်ရောက်ခဲ့ကြတာဖြစ်ပါတယ်။အဒီမှာကလလတအဖွဲ့အနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုသာပြင်ဆင်ပေးမယ်ဆိုရင်နိုင်ငံရေးပါတီတရအနေနဲ့ပြောင်းလဲသွားဖို့ရှိတယ်ဆိုတာကိုအတိအလင်းပြောဆိုခဲ့ပါတယ်။အာတရားစောင့်တာတော့သူ့အခြေရက်သူဖြစ်လာတော့ကျွန်တော်တို့ကတော့ဖွဲ့စည်းဆိုတော့နောင်ဆိုလို့ရှိရင်ဖွဲ့စည်းအောင်ပါတီရောဖြစ်လာမှာဒါပေမဲ့လို့ကျွန်တော်တို့ကဖက်ဆန်းရအောင်ဒီဖွဲ့စည်းပုံကိုကျွန်တော်တို့မကြိုက်ဘူးမကြိုက်တော့ဒီဖွဲ့စည်းပုံကိုပြောင်းမယ်ပြင်မယ်တို့ဖို့အစ်စ်ပြန်ရေးဆွဲမယ်ဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့ကပါတီတစ်ခုအနေနဲ့ပေါင်းသွားမှာဖြစ်တယ်ကြပြင်ကလလာတာအနေနဲ့တော်ရဲမှာပဲနေနေအစိုးရနဲ့တွဲပြီးတော့နေချားဆောင်တက်ပဲဖြစ်ဖြစ်ပြည်သူအကျိုးတာဝန်ကိုထမ်းဆောင်သွားဖို့အရေးကြီးတယ်လို့လည်းဆိုပါတယ်။ဒီချိန်လဲကျွန်တော်အဖွဲ့စည်းလဲအကြတဲ့နိုင်ငံရေးချိန်ကြီးအကြတဲ့ပေါ့နော်။အကြတဲ့မှုအောင်မှာကျွန်တော်လဲအချိန်မျိုးမျိုးကြောင့်လုပ်နေရတယ်ပေါ့နော်။နေချားဆောင်တာလောက်တာမလောက်တာအတိတ်ကဟိုတော့ထဲမှာနေလဲပြည်သူအကျိုးဘလောက်လုပ်နိုင်လဲအဲ့ဒီပုံမှန်ကြီးပြပါတယ်။ကျွန်တော်ဒီမှာနေချားဆောင်တာလုပ်ရင်လဲကျွန်တော်ပြည်သူအကျိုးပြုလုပ်ငါအများကြီးလုပ်လို့ရပါတယ်။ဒီအခမ်းအနားကိုတက်ရောက်လာခဲ့ကြတဲ့စစ်ဖက်ဆိုင်ရာအရာရှိကြီးတွေကလည်းသူတို့တက်မတော်ကဲ့သို့နိုင်ငံတကာစစ်ဥပဒေအတိုင်းလိုက်နာဆောင်ရွက်ရေးကိုလည်းတိုက်တွန်းသွားပါတယ်။ဒီတော်မူတက်မတော်သားများဟာနေဘက်ဆိုင်ရာဥပဒေစီးနီးစည်းကမ်းတွေတက်မတော်ရဲ့ဥပဒေစီးနီးစည်းကမ်းတွေမှာဒီလိုပါလူပေးရှင်းကိုပါလိုက်နာကြတဲ့ဥပဒေဖြစ်ပါတယ်။ကရင်ပြည်လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးကလလာတာအဖွဲ့ဟာ1994ခုနှစ်တုန်းကအစိုးရနဲ့အပြက်ခတ်ရက်စဲခဲ့တာဖြစ်ပြီး2010ခုနှစ်မှာနေကြားဆောင်တက်အသွင်ဖြစ်ပြောင်းလဲဖွဲ့စည်းခဲ့တာဖြစ်ပါတယ်ရှင်။RFA ဝိုင်းတော်သူမတ်တင်းတီတီတင်ပြပေးခဲ့တာပါရှင်။ခုဆက်ပြီးရှန်တိုင်းရင်းသားဘာသာအစည်းအဝေးအစီအစဉ်ကိုထုတ်လွှင့်ပေးပါတော့မယ်။ Gas Len Naman Lip and Lok Tang Chai Phang Tang Lai Mueng Ra Kheng Ma Nan Long Pong Jung Man Te Khai Ban Mueng Khe Yu Yao Si Da Chao Hai Chao Na Pot Nam Tu Jung Dai Pot Hong Dai Yang Pai Lai Ka Sai Ten Tem Thon Yan Nan Le Ti Khat Chai Tuk Yon Kwa Wan Nai Kha Oลองไปไล่กาซายเตี้ยนมดๆนี่นั่นก็เนื้อปืนตีคัดเสยเตรียมดิกต่างถึงลงมองจึงเมืองใต้หลายๆกำเสดะอัมมี่ลองตุ่มตอบจอยแถมสังย้อนนั่งจอยแถมตีผู้ก้อนเซวิงอุตะหลุ่นก็มั่นใจว่าเตี้ยซายเตี้ยนกว่าเป้งหนังพองลงฝ่ายแห้งถัดเขาส่งลงมาปั่นกล้วยในเลยจะให้เจ้าหน้าอัมหันจะเนื้อการซายเตี้ยนกาดีลินจอยคำก็เนื้ออึ่งซายขาวลาดว่ามือเตมาต่อกับตลอดแก๊สตกลงกันไว้ว่าตาว่างตอแก๊สเตเจอนาลินตา1ปักปีเตไซเตียนปันกาลูซุมตาลินและต้นไม้ต้นตอกตา5ปีก้วยกาเขาซ้ำยึดตีลินเลยกว่าอันเขายึดตีเลือนเลยนอกปักปีนั่นก็ติเฮาไซเตียนปันเหมือนเก่าเมื่อก่อนฝ่ายลงบองจึงไซเตียนปันไม้ปก1ต้นเฮง5ปักเปียไซเตียนปันตาข้าวตั้ง5ปีไม้กงไม้ตันมักเข้าเตานําไซเตียนปันเหมือนกันหมดก้วยกาย่ำเหลียวอันลงบองจึงมันสายแตนปันนั่นมันเรียกเก๋เอ๋มมังหรือเจ้าให้เจ้าหน้าใครไรเต้เลยจังไรคัดใจตาทุกย้อนกันแทงกำหนึ่งไหวหลังฮาปีเยาเนื้อลิ้นหิมหอมตลอดแก๊สน้ำมันก่อตีแก่นดีขึ้นแนวเลยก้นเมืองเจ้าของตีลินเขาขึ้นผูกกินเฮ็ดโซนเฮ็ดเหิกขึ้นไหลเต้เลยซุ่มตีลินอันตลอดลัดกว่านั่นก้วยว่าไหนตอแก๊สอันต่อกับส่งเมืองเขนั้นคอร์ปอเรชั่นน้ำมันเหม็นเมืองเข CNPC และการซื้อขายน้ำมันเหม็นเมืองมัน MOGE โฮมกันจัดการลูกใจฝั่งปังหลายเมืองระแข่งมาลัดนาลินจีเมืองระแข่งตึงมะกุ้ยตึงมันตะลีและจึงใต้ปอดห้องโฮมกันตั้งบท22เซเวงทีนี้ด้วย RFA ยุ่งเหม็นตันจาอาซีเซนเนี่ยแหละที่มาเรียนปี้ส่งมาพี่จิชุจาได้ตัวอ้าโลมิงลาอ้าป้องเนี่ยพี่ส่งเนี่ยญาจันဖြစ်จาบาดิရှင်